ကျိုင်းနဲ့မြူးဆက်ဆံရေးဦးစီးဌာနအရှင်မပင်ခရိုင်လူမှုခြေပြုဘိုးဌာနကွန်မြူနတီစင်တာခမ်းမတွင်ဇန်နဝါရီ26ရက်နေ့စနေနေ့ရက်ချိန်ကလူငယ်နှင့်အောင်မြင်မှုနည်းလမ်းများသိပညာပေးတော်ရှိုးကိုရှင်မပြုလုပ်ခဲ့ကြောင်းသိရပါတယ်။အဆိုပါတော်ရှိုးတွင်ရှင်မပင်ခရိုင်ဦးစီးရရှိဒေါ်ဤတခိုင်နှင့်စလင်းကြီးမြို့နယ်ဦးစီးရရှိဒေါ်မာရုက ငယ်များအနေနဲ့အောင်မြင်မှုကိုရရှိလိုပါကရီမန်ချက်ကိုခိုင်ခိုင်မာမာထားရှိပြီးဆွဲလုံလဝရိယရှိရှိနဲ့မဆုံမနစ်စူးစမ်းကြရန်လိုကြောင်းကိုယခုလိုဆွေးနွေးခဲ့တာဖြစ်ပါတယ်ရှင်။လူငယ်လို့ပြောလိုက်တာနဲ့နောက်တစ်ချိန်လူကြီးနေရာကိုရောက်လာကြမဲ့သူများလို့အားလုံးကသိကြပါတယ်ရှင်။နိုင်ငံတိုင်းနိုင်ငံဖွံ့ဖြိုးတိုးတက်မှုဆိုတာအဲ့ဒီလူငယ်တွေပေါ်မှာအမိပြုနေပါတယ်။ ခွင့်ပြုတိုးတက်မှုလို့ဆိုရမှာလဲလူမှုရေးစီးပွားရေးကျန်းမာရေးဘာသာတရားနဲ့ယဉ်ကျေးမှုစတာတွေပါဝင်ပါတယ်။လူငယ်တွေဆိုတာတက်ကြွနေရမယ်ချက်လက်နေရမယ်အောင်မြင်မှုကိုလိုချင်တဲ့အာသာဆန္ဒပြင်းပြပြရှိနေရပါမယ်။ဒါအပြင်ဆွဲလုံလဝရိယနဲ့မဆုံမနစ်စူးစမ်းဖို့လည်းလိုပါတယ်ရှင်။ဘဝမှာအောင်မြင်မှုကိုလိုချင်ရင်အောင်မြင်ချင်ရင် အောင်မြင်ရအောင်မြင်ကြောင်းနိဒန်းတွေကိုလိုက်နာကျင့်သုံးပြီးတော့အောင်မြင်မှုပန်းတိုင်ကိုသွားကြရမှာဖြစ်ပါတယ်ရှင်။ဒါအပြင်အောင်မြင်မှုပန်းတိုင်ကိုသွားတဲ့နေရာမှာလဲတက်တက်တာတာတော့ရှိမှာမဟုတ်ပါဘူး။လိလာစရာတွေအတူယူစရာတွေပိတ်ဆက်စရာတွေလည်းအများကြီးရှိပါတယ်။ဒါကိုဆွေးရှိရှိနဲ့ကြော်ဖြတ်နိုင်ဖို့လိုပါတယ်ရှင်။လူငယ်တွေအောင်မြင်မှုရရှိဖို့ဆိုရင်အမတ်တည်ခြင်းခြင်းနံမနဲ့စီကန်
ဒီနေ့ကျွန်တော်တို့ရှင်ချင်းနဲ့ပတ်ဝန်းကျင်ကိုအရေးထားခြင်း။နံပါတ်၅ရင်းမှန်းချက်ထားရှိခြင်းနဲ့ယုံကြည်ချက်ထားရှိခြင်းလိုပဲဖြစ်ပါတယ်ရှင်။နံပါတ်၁အနေနဲ့ရှင်ချင်းချင်းရင်းချင်းမှုဟာလူသားတိုင်းအတွက်လိုအပ်ပါတယ်။ကျေးဇူးတော်သာလူတွေကပို့ချကြပါတယ်။ပို့ခင်ကြပါတယ်။ရှင်လူခင်ပေါ်များတဲ့လူမျိုးသားမိတ်ဆွေပေါင်းသင်းပေါ်များလေးရှိပါတယ်။လောကနေတည်ကြရာမိတ်ဆွေမရှိတော့
ဆိုဆက်ဆံနာကိုရင်ကျစ်သိမ်မွေတယ်လို့ဆိုပါတယ်ဒီညှို့မွေကပဲအမြင်မှုပိုင်းနိုင်အတွက်ထောက်ပံ့ကောင်းကြီးဖြစ်လာပါတယ်တာဝန်ယူမှုရှိခြင်းနဲ့ပါဝင်ခြင်းကိုအလေးထားခြင်းလူတယောက်ဟာမိမိအပြုအမူလုံဆောင်ချက်တွေအတွက်မိမိကိုယ်တိုင်တာဝန်ယူတတ်ဖို့လိုပါတယ်တာဝန်ယူမှုတာဝန်ခံမှုကလူတယောက်ရဲ့ယုံကြည်မှုတည်ဆောက်ရမှာအလွန်ကြီးပါပါတယ် ကျောင်းကြီးမှုကိုတာဝန်ယူမှုတာဝန်ခံမှုနဲ့တည်ဆောက်ကြရတာဖြစ်ပါတယ်ဥပမာလူတယောက်ဟာမိမိအပြုအမူအတွက်သို့မဟုတ်မိမိရဲ့လုံဆောင်ချက်အတွက်မိမိကိုယ်တိုင်တာဝန်ခံမှုမရှိပါကအဲ့ဒီလူကိုလူအများယုံကြည်ဖို့ခက်သွားနိုင်ပါတယ်ဒါကြောင့်လူတယောက်အထူးသဖြင့်လူငယ်တွေအောင်မြင်ဖို့တာဝန်ယူမှုတာဝန်ခံမှုလိုပါတယ်လူတယောက်ဟာအောင်မြင်မှုရဖို့မိမိတဝန်တီလုံးလို့မရပါဘူး မိမိပါဝင်ခြင်းလူအများနဲ့ပူးပေါင်းဆောင်ရွက်ကြရမှာဖြစ်ပါတယ်ဒါကြောင့်မို့မိမိပါဝင်ခြင်းကိုလည်းအလေးထားဖို့လိုပါတယ်ပါဝင်ခြင်းနဲ့ဒါသာဒါဖြစ်အောင်ပါဝင်ခြင်းကိုဖြူဆိုင်ဖို့လိုပါတယ်မိမိအလုပ်ကိုကြိုးစားလုပ်ကြခြင်းအောင်မြင်မှုရဖို့အလုပ်ကိုကြိုးစားခြင်းဟာအဓိကယေကြီးတဲ့ကဏ္ဍဖြစ်ပါတယ်ဘာမှမလုပ်ရင်ဘာမှမရပါဘူး အောင်မြင်မှုဆိုတာမိမိလက်ဝဲကိုအလိုလျောက်ရောက်လာတဲ့အကြာမဟုတ်ပါဘူး။အောင်မြင်မှုရဖို့အတွက်စွဲလုံးလဝိရိယနဲ့ကြိုးစားလုပ်ကြရမှာလား။မိမိလက်ဝဲကိုရောက်ရှိလာမှာဖြစ်ပါတယ်။ကြိုးစားလုပ်ကြရမှာခြေကားတွေတက်တဲ့သူအောက်ခြေကစတတ်ဖို့လိုပါတယ်။အလုပ်ကိုကြံရကုန်ရှိစွာဆိုသလိုမြင့်တဲ့အလုပ်ကိုမဆိုတမာစီဝကြရင်ကုန်ရှိပါတယ်။ ဒီနေ့ကဘာပေါ်မှာအောင်မြင်တဲ့သူတိုင်းကိုလေးလာကြည့်မယ်ဆိုရင်အလုပ်တစ်ခုတည်းလုပ်ပြီးအောင်မြင်သူနေပါတယ်။ကြောက်ရရနေရာမှာကြောက်ရတတ်တဲ့တော်ပြီးလိုရပန်းနိုင်ကိုရောက်ခဲ့ကြသူများပါတယ်။ကိုယ်အလုပ်ကကိုနဲ့အဆင်မပြေဘူး။ဒီအလုပ်ကပင်မနဲ့ဒီလိုညှိတွားပြီးအလုပ်ကိုယူနေရင်အောင်မြင်မှာမဟုတ်ပါဘူး။အောင်မြင်ခြင်းကအများထက်ပိုကြိုးစားရပါတယ်။အလုပ်ကိုလုပ်ရပါတယ်။ဒါမှသာအော
ကျွန်တော်တို့ရဲ့ကြည်ရေးကြီးပါတယ်မိမိဘာဖြစ်ချင်တာလဲမိမိဘာလိုချင်တာလဲဘယ်နေရာထိကြောက်အောင်သွားမှာလဲလူငွေရေးစီးပွားရေးပညာစတဲ့ဘယ်ပိုင်းကိုမိမိကအောင်မြင်ချင်တာလဲဒီလိုလဲပေါင်းများစွာတဲ့ကမိမိနဲ့သားစားတာဖြစ်စေမဲ့လုပ်တစ်ခုကိုရေးချယ်ပြီးချိန်မှန်းချက်ထားလှုပ်ဆောင်ဖို့လိုပါတယ်စူးစမ်းပြီးလုပ်လို့တော့လုပ်နေပါရဲ့ချိန်မှန်းချက်မရှိရင်အလကားပါပဲ ပဲမပါတဲ့အဖြစ်ကိုရောက်ချင်ရာရောက်ဖြစ်ချင်ရာဖြစ်ဖြစ်နေပါလိမ့်မယ်ဒါကြောင့်အောင်မြင်ချင်သူလူငယ်များအနေနဲ့ချိန်မှန်းချက်ထားပြီးစူးစမ်းကြဖို့လိုပါတယ်
Mimi Pitsine, Dine Pico, Pia Melule, Yongi Jetaya Mame, the Gay Pitsin, the Gay Law, Hope Pia Mesu, the Lube, the Gay Pitsin, Yongi Jenna, Yimeta Banai Tadi Loba, the Nero, Melemati, Mimi Yongi, the Banai Moja Valime, Ami Maleme, Nigonjo Doya in Law, Jenny Lumia, Ami Muluji, Ami Muyati, Ami Lemia Dine. So, Lola, Oriata, Yongi Jenna, he met at her, Losanjabu, Tidola Yazin. Either Dingo, you may be in a view, Susan, Uzitanaga, Yaku, Pay Boat, Harapi Barashin.